Hello, alam mai mengla ba. Di ni lo jo sik ga lwe lwe ku ku ne sa lo myein ne. La phat thamin chae u jo le jo pi lo a nya pon yi ji tok khle ne a du. Tan bo tin thamin chai ni pyin pi lo sa ma bae phit par de. A nya pon yi ji tok lo yan chai ja.La patamin jobu dwe josito a yin zong tamin go kulumu e can tame bono, tamin e can tabi in no josica, la pateba me la pacuro josica di shangi at poitogu tome bono, di shangi at poito tema jaro, dua kulumu, la paco, a jogo, bidoye, bazunjago, bazunjamo, the carepae, suro jaro, a yen, simpi de bono, jata draguro, yata mo sa, shangi at poito tema pare, bazunjamo, tepe ba me, be in no si tepe me bono, be in along nadwa, josin nepe like ba me.ကဲဒါကတော့ထမင်းမကြော်ခင်ကျော်စက်ကအခုလိုမျိုးကျဲဥကြော်လေးကိုအရင်ဆုံးကြော်ထားပြလိုက်ပါမယ်ပြီးရင်တော့အိမ်မှာရှိရဲ sausage လေးလည်းတစ်ခါတည်းတွဲပြီးတော့ကျွန်တော်ကြော်လိုက်မယ်ပေါ့နော်သူကလည်းလက်ဖက်ထမင်းကြော်နဲ့အရင်လိုက်ပါတယ်လက်ဖက်ထမင်းကြော်ဖို့တော့စက်သွင်ပြီးတပြားရိုက်ထားလေးကိုစီတက်မယ်ပြီးရင်တော့ရသာနှက်ထားတဲ့ဒီလက်ဖက်ထမင်းပေါ့နော်လက်ဖက်ထမင်းကိုကျော်စက်လိုထည့်ပေးပါမယ်ပြီးရင်တော့အားလုံးကိုဒီခါလေးပေါ့နော်ကြော်ပေးလိုက်ပါမယ်ပြီးရင်အဖိုးကြီးတုံးမှာအသင့်ပါတဲ့ပဇွန်ကြောက်ကလေးထည့်ပေးလိုက်မယ်ပေါ့နော်နံလေးတွေမွေးလာပြီဆိုရင်တော့ကျော်စစ်ကအပေါ်ကနေပြီးတော့ကြာတော့ခုနကြော်ထားတဲ့ကျဲဥကြော်လေးတွေကိုကိုက်ပြီးတော့ကြာတော့ထည့်ပေးလိုက်ပါမယ်။ပြီးရင်အားလုံးနဲ့တော့အောင်တမတော့အောင်ပေါ့နော်ကြော်ပေးလိုက်ပါမယ်။လုံးဝကိုလက်ဖက်နဲ့မှုမွေးလေးနဲ့ဟိုမှာစားချင်းစပွဲကောင်းတဲ့လက်ဖက်ထမင်းကျဲဥကြော်လေးပေါ့နော်။မင်းကြိုက်ထဲမယ်ဆိုလို့ရှင်လဲလွယ်လွယ်ကူကူရိုးရှင်းတဲ့အချိန်ကုန်လဲတက်တာတယ်ပေါ့နော်ပြီးရင်တော့အညာပုံးရင်ကြီးတုတ်ကလေးကိုတော့ကျစစ်ပုံးရင်ကြီးကိုယူနေလေးနဲ့ဖြောထားပြီးတော့အခုလိုကျက်သွန်ဒီပပလီထားလေးရဲ့ငြုပ်သီးစိမ့်လေးရဲ့ထည့်ပေးလိုက်ပါမယ်။ပြီးသွားရင်တော့အရသာအတွက်ကိုစားရဲချုံမုံလေးရဲ့ထည့်ပေးလိုက်မယ်။ပြီးရင်ငရုတ်သီးအလော်မုံလေးထည့်ပေးပြီးတော့ကြတော့နှက်လိုက်မယ်ဆိုလို့ရှင်တော့ဒါအရသာရှိရဲ့ကျော်စစ်တို့အညာပုံးရင်ကြီးတုတ်ကလေးရပြီပေါ့နော်။လွယ်ကူရိုးရှင်းပြီးတော့တံမိုးလေးတင့်နဲ့ထမင်းဆိုင်လေးထုတ်ပြီးတော့စားပါမယ်။အလုံးနဲ့စားကြပါအောင်ခင်ဗျာ။အဖက်ထမင်းရောခုလိုမျိုးလေးပေါ့နော်။ကြက်ဥလေးနဲ့တွဲပြီးတော့ကြတော့ကြော်အရန်စားလို့ကောင်းတယ်။နော်အပေါင်းကြီးတော့ရှဲပဲအရင်အရသာရှိရဲ။အညာပေါင်းကြီးတော့အရင်ကြိုက်တယ်။ညာခွန်းနဲ့ထမင်းမြေအရသာတည်းရှေ့ပဲကျောင်းသမားတွေပဲဖြစ်ဖြစ်ကျောင်းသမားတွေပဲဖြစ်ဖြစ်ပေါ့နော်သမင်းကြိုင်ဆိုလို့ကျွန်တော်ရှင်ကျော်စတို့အခုလိုမျိုးဒီကုန်ကျင်းနှုံးနေကြည့်ရကာလမှာပေါ့နော်အခုလိုမျိုးလေးတံမိုးနဲတော့မဟုတ်ဘူးပေါ့နော်ကျော်စစ်တို့ဒါဆိုလို့ရှိရင်တော့တံမိုးတင့်ပေါ့တံမိုးတင့်ထမင်းဆိုင်လေးပေါ့နော်လွယ်လွယ်ကူကူနဲ့ကိုထည့်လို့ရတယ်ပြီးရင်ဒီရှမ်းကြီးရဲ့ဒီအဖိုးကြီးတုတ်ကိုလေးကျော်စစ်သဘောကျတာကြာသူကလေအတွင်းထဲမှာလေလက်ဖက်နှက်ပြီးသားရောပြီးရင်ပဇွန်ချောင်းမဟုတ်ပဇွန်ချောင်းအကျော်ပါတခါရဲပါပြီးသားဆိုတော့ကြာတော့လေကျော်စစ်တို့အလွယ်တကူလေးပေါ့နော်ကျော်စစ်တို့တုတ်လို့ရတယ်ပြီးတော့အခုလိုမျိုးပဲဆိုလို့ရှိရင်လေကျော်စစ်ဒီလက်ဖက်ထမင်းကြော်ရဲ့နေရာမှာဆိုလို့ရှိရင်လေသူ့ရဲ့ပဇွန်ချောင်းမှုန်လေးကိုတုံးလိုက်တာပေါ့နော်သူ့ရဲ့ပဇွန်ချောင်းမှုန်ရဲ့ပြီးသွားလို့ရှိရင်လို့ရှိရင်ပဇွန်ချောင်းလေးရဲ့ねအရန်အရသာရှိရပေါ့နော်ဒါမျိုးလေးလောက်စားကြည့်ပါပေါ်ရင်ကြောက嘛ละพัทมิ้นจ่อเลยลงไปแล้วจ้ะรอซ่าราซ่าเองเนี่ยโอ้จ๊ะสึกอ่ะดีอะคู่หลุมမျိုးปอเนาะทมิ้นจ่ายนี่ทุ่มเลยဆိုလို့ရှင်လို့ရှင်လဲလွယ်လွယ်ကူကူရိုးရှင်းရှင်းเนี่ยโอ้จ๊ะสึกတို့တံမိုးလဲတင့်တင့်เนี่ยโอ้ปอเนาะทมิ้นจ่ายนี่ทุ่มလို့ရရယ်ဆိုတော့จ๊ะสึกอ่ะอารมณ์ဝင်မြပေးခြင်းတို့ဒီทมิ้นจ่ายนี่เนี่ยทุ่มပြီးတော့จ้ะรอซ่าပြလိုက်တာပဲဖြစ်ပါတယ်အဲ့တော့အခုหลุมမျိုးလေးအညာပုံးရင်ကြီးတုတ်ကလေးလဲတုတ်ပြီးတော့จ้ะรอซ่าကြည့်ပါအခုหลุมမျိုးလဲพัทมิ้นจ่อเลยเนี่ยလဲအရန်လိုက်ပါတယ်จ๊ะสึกอ่ะဒီနေ့ဘလော့လေးကိုတော့ဒီမှာပဲရက်လိုက်ပြီးတော့နောက်ဘလော့တွေမှာจ๊ะสึกเนี่ยအတူပြန်ပြီးတော့တိတ်ဆုံကြပါအောင်မယ်ခင်ဗျာအားလုံးပဲတက်တာပါ